မင်္ဂလာပါရှင် Forever FNS page ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ရှင်ဒီတစ်ပတ်ညီမပြုလုပ်သွားမယ်အကြောင်းအရာလေးကတော့ glowing object effect ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ပထမဆုံးညီမတို့ background layer ကို control ချင်နဲ့ copy ကူးပါမယ်ပြီးရင် filter တွေက render lighting effect ညီမဒီတရက်ဒီပုံလေးကိုအဓိကပေါ်လွင်နေချင်တာဖြစ်တဲ့အတွက် software လေးကိုဒီလောက်ထားရမှာပေါ့နော် style မှာ flashlight ကိုရွေးပေးရပါမယ်ပြီး okay နှိပ်လိုက်ပါပြီးတော့ရင်ဒီမှာတစ်ချက်နှိပ်ပါ brightness and contrast brightness မှာက -38 လောက်ရိုက်ထည့်ပေးပါ contrast မှာကျတော့54ထားပေးပါဟုတ်ကဲ့ပြီးရင်အဲ့မှာပဲနောက်တစ်ချက်ထည့်နေပေးပါ hue and saturation ကိုရွေးပေးပါရွေးပြီးပါရင်အရောင်လေးကိုကစားပေးလို့ရပါတယ်အရောင်မျိုးစုံပြောင်းသွားပါမယ်ဟိုနေအောင်ကစားပေးလို့ရပါတယ်colorize မှာလည်းအမှန်ကြီးလေးမထည့်မိပါစေနဲ့ထည့်လို့မရပါဘူးဟုတ်ကဲ့ပြီးသွားပြီဆိုရင် layer 1မှာနှစ်ချက်နေလိုက်ပါနေပြီးတော့ဒီ underline layer မှာဒီမျိုးဆွဲလိုက်ရင်ဒီလိုပုံစံဖြစ်သွားပါမယ်နည်းနည်းလေးဆွဲလိုက်ပါဟုတ်ကဲ့ okay နေလိုက်ကဲအခုညီမပြုလုပ်သွားတဲ့အကြောင်းအရာလေးကတော့ glowing object effect ပြုလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ညီမပြောရတဲ့မှာမသိတာနားမလည်ရရှိရင်ညီမတို့ page comment ဒါမှမဟုတ် chat box ကနေလာရောက်မေးမြန်းနိုင်ပါတယ်ညီမတို့ page ကိုအစီအစဉ်အားပေးနေတဲ့တူတယောက်ချင်းစီတိုင်းအားလုံးကိုကျေးဇူးများတင်ပါတယ်ရှင်